네. ဘာရိုက်တော့မျိုးဘာရိုက်တော့မြို့ဆောင်တော့မြို့ဆောင်တော့ဒါတိရတာတကယ်တိုက်ပွဲကြီးဖြစ်ခဲ့တော့တို့အဲ့ဒါဆိုရင်ဟိုသွားပြောတယ်နောက်မင်းတရားနဲ့ခက်ပြဲလို့ပြောတယ်ဟိုမင်းတရားတို့အဲ့ဟိုဥစ္စာလေးကိုတော့ခြာနေတိုင်းတိုင်းနဲ့ဒီလာတဲ့ဦးနေနေတဲ့ခြာရခက်ခြာဦးတရားတို့ကတို့ပွဲတွေပါတို့လဲရတယ်ပါညာလုံးတယ်တရားဆိုရင်နိုင်ရာဖို့ရဲ့ထွက်ပေါက်ထွက်ပေါက်ချက် English